Yeah, but
ก็ลูกก็ช่องตาบงเนี่ยล่ะเลยขาวอตูซ้วยไม่ทุบกันเนี่ยอเมียนซ้วยทุบแล้วเซฟโฟวะเซฟโฟวะกองเลยเปล่าเดี๋ยวก็กูไม่ตีนไล่เนี่ยปาตัวได้ชิ้นโตเนี่ยเซฟิกับลูเปลี่ยนตัดตัวได้อ่ะก็อ่ะไม่อยากสิตัวเลยเออตัวนี้รถจะใช่ใช่ ไอ้ฟัวก็เลยเนี่ยคนอื่นเนี่ยอยู่ในเรือถ้ากันเราเนี่ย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 เนี่
哎，这功夫不难，这边表演。好，搞那边。啊！你妈在哪里？哪里有没有在哪里？那功夫，我那叫什么功夫？叫啥？这边那幼儿园都没有。俺都把他妈考的了。他里面的口哎是吧没有那个盖盖那种站那边嘞，这龙的刀你几秒哎？我讲你讲你。哎呀，你搞你搞刀片来着？
ဒီမှာလေးကဒီမှာရှုံးပြီးတော့ဆရာလာလုံးနေပါတယ်တော့ကရှုံးတော့ထည့်ပြောစရာမလိုပါဘူးဆရာလုတ်တယ်ဆိုရပါရှင်းတယ်ရောဟဲ့ရောမင်းပြင်းမလို့တော့တွားအောင်ပြင်ပါတွားအောင်ရှင်းတယ်ပြည့်ပါတက်မလာနဲ့တော့ဟောတိုင်းပြောအဲ့ရောရှင်းတယ်ပြူတယ်អော်တယ်မင်းတို့နှစ်កောင်ចိတ်မယ်เนาะငါနောက်ကတော့ကောင်းတယ်ကောင်းတယ်ตาလေးတနေ့နေ့နောက်ဆုတ်ပေးပါကလေးလေးနောက်ဆုတ်ပါတဲ့ကြားတယ်ตาလေးကြားတယ်ဟုတ်ပါဘူးကောင်းတယ်ဗျာဘယ်လိုလိုက်ပါလဲဘယ်လိုတက်ပါလဲအေးလိုက်ပါလဲဘုံမီလေးနေလေကောင်းတာကြောင့်ပြေတော့ဒီဘုံမီလေးတော့လမ်းလာဘုံမတားကောင်းတဲ့ပြပါကောင်းတဲ့ထီကကျတော့ကောင်းတဲ့ထီရဲ့လုပ်တယ်ရှင်းလေရှင်းလေအော်ပိုက်သေးကိုရိုက်တယ်ကွာမေးရရတယ်ပါဘောလုံးပေါ်တယ်အေးတက်ပါတင်လိုက်တယ်ပါရေးရတယ်တလေးခေါ်ယူပါရှင်းလေရှင်းလေရဟာကိုပဲခေါင်းကြီးမှန်တာကွာဒါအေးဟေးဟေးလေဘေးလေအကောင်လေးရတယ်အကောင်လေးရတယ်ဘာမှမပြောက်ကြမ်းဘူး။ဟိုမင်းကမတွေ့ရဘူး။အဲ့ဒီတောက်ထိုးကြလေမင်းလွတ်ထွက်သွားမယ်။မင်းတို့တင်းမတက်ဘူး။ဟောခဲပေါ့။မတက်ဘူး။ကိုပါယူယူရပါနဲ့မလိုက်ရဲ့။ဟာ။တို့ရရင်ဒါပြန်မတက်ရဘူး။ဟောဆိုတော့တန်ငဲအောင်ရလို့မရဘူး။တန်ကုန်ရဲ့။ဒါယူပါ။ဒါယူပါတန်ကုန်ရဲ့။ဟေး။ဝေးရကွာ။ရပြီရပြီ boy ဟေးတော်ဒီတော်ဒီထဲလာရအောင်ဟေးဟောဟောဘာဘာမဟုတ်ဘူးအေးလာပါလာပါလာပါငါတို့ဘက်ကတိတ်မကြည့်ပြင်တာအဲ့ဘက်ပဲကြည့်ရဒီဟေးတက်ပြင်ကြရရင်ဒီရှင်းတယ်ရောကိုမင်းတိုးရပါလေလက်အိပ်ပါအဲ့နေရတော့ဟေးရပြီရပါပြီလေလက်အိပ်ပါမူရောက်မူရောက်လောက်တော့ပါတော့ပါတော့ပါวะไอ้บ่าไอ้บ่าเนาะเดี๋ยวไปตัดเดี๋ยวรู้ว่าต้องมาทําครับๆๆอ่ะต้องถอดตัวอีกทีครับล่ะเลิกมาเลิกมึงไม่ได้ตองๆเนี่ยไม่แท้พี่มึงเนี่ยขัดครับพี่ซ้อมครับมึงชิงก่อนไว้บ่ก็ตักไม่ลงนะไม่ตักไว้หรอกวินโดว์ชอบอยู่นะมึงไก่ตักก็ไม่ตักไม่ตักได้ครับအော်အောက်ကနေထောက်တုံးလိုက်တယ်ကောမတင်တယ်လို့ထောက်တာကြည့်တယ်ကိုကလုံးထောက်ကြည့်တယ်တတိကဲတိုင်းမှာဆက်ပါဝေးတယ်ကွာဝေးတယ်ကွာရပြီလေကိုင်တာလိုက်တယ်မိပါလုံးနေလေမိပါလုံးကလုံးနေတော့လေတကယ်ကတ်ရှောင်းတာကြောက်စရာတော့ကောင်းတယ်ဟုတ်လိုက်တော့တမားရရတယ် ready နေရယူမေးအဲ့ချစ်ခွင့်ချစ်ခွင့်ဟာပြီးကသေးတာပေါ့ကွာအဲ့ဒီကိုမတည့်ဘူးတော့ကွာဘာမှတော့ချစ်ခွင့်နဲ့မတ်တယ်ဟဲ့ဟာတော့ရှင်းပါရှင်းပါသူလည်းတင်နေတော့သူပြောက်ပါတော့မတ်ကြည့်ရလားโอเคကိုမင်းတင်နေအောင်ကျွန်တော်ပြောက်မတ်ကြည့်ရလားကြားတော့မရင်ချင်လားလူတင်နေတော့ပြောက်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 လှုပ်ထားတော့လှုပ်ထားတော့မင်းမင်းလိုက်တော့လင်းသွားမင်းကြားလားရှင်းရအောင်ဥပြောင်ကွင်းနှစ်ပတ်တဲ့မလို့ဦးတယ်ဟောဖားတယ်ဆိုတော့သွေးပူတော်လောက်ရပြီ။အားယူပဲ။ဟေးတိတိယွာ။လွတ်တယ်လွတ်တယ်လွတ်တယ်။ဟာအော်ပတ်တဲ့ပြင်းချင်းစဲတာပဲကွာ။ရဲတိုင်းမမိပါဘူး။ရဲတိုင်းမမိဘူးခုလည်းဒီတိုင်းပဲ။ချင်းခွင်းပါ။ဟေးဟေးတိတ်ဝေးဟုတ်အေးပါဘာလို့မကြည့်နော်ဘေးပြေချင်ဘေးရှိတော့ဘာလဲဘာလဲဘယ်နဲ့ဘေးလို့တော့ကြည့်လာမယ်နောက်ကြမှာပြေဘယ်ယူရတာအဲနေရတော့ဟုတ်တယ်ဒီမဆယ်ပဲဒီဘေးဘေးရလဲဩတော်တော်ရဒီလုံးတော့မာဘာလို့လဲဘေးပြေလိုက်မာနေရပါသလားတ
တင်ချောက်ပါဘာလဲဘယ်လိုလုံးလိုက်တယ်ဘာဘာလုံးလို့လုံးအောင်မသိဘူးပိုက်နာကတ်လုံးအားကြီးတော့လုံးလိုက်ကြလို့ဘယ်မှာကျွေးမှာကြောက်တာတော့ဘုံပြေတရာတာတော့ဘယ်နိုင်ဟုတ်ပါမင်းတို့ကျောင်းထဲမှာရောက်လာတယ်အဲမင်းကောင်းတယ်မဟုတ်ပါဘူးကြော်ကြော်ကြီးဟုတ်တယ်တောင်းရစီပြေးပြန်တယ်ကိုမရမှာလာရတယ်လာပြတယ်နော်ကိုမဲမဲဖေးရတင်တော့ခဲ့လိုက်မရဘူးဘယ်လိုပေါ်တာကူတာပဲစစ်ပြေးရေအားယူမဲဖေးရမီးပါအားယူဟောဘယ်လိုကျက်ဆိုင်ကြီးရေးဖေးရဟောဘယ်လိုတော့ရက်ကြည့်နေပါလေဗျာရက်ကြည့်တော့နော်ဟုတ်နိုင်ပါဟုတ်နိုင်ပါဖေးဝေးရခွာဘူးပါလို့ဆိုရေးရပြီကွာဘာလဲကွာရေနော်ခံနေပါလေအောင်မျိုးတွေအဲ့ဒီမိသားမှာပါဟိုဆက်စံတိတ်နေတာငင်းနေတယ်ကွာဟုတ်ဟုတ်နိုင်ပါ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 ဟုတ်တယ်ဗျလိမ္မာလေးကရှုံးတော့လို့စကားများနေတာပါကျန်တော့ကျန်တော့ပြစ်နာပါဝေးတယ်ကွာသုံးတာများလေးကြည့်တယ်တော်တော်နေရရ။အားလုံးတော့ပါအောင်မင်းတို့တဲပါလို့လေးပါလေး။ point နိုင်ပါ။ဟုတ်တယ်ရာသီတို့လုတ်ပေးပါပဲ။ရေးကြည့်ရာသီရှိတယ်။တိုင်းချစ်တဲ့မြည်ပြန်သူလေး။ဘယ်နည်းနဲ့ချင်းချင်းစီလား။ hey point nine ။ဝေးမြန်ဒီ။ဝေးတယ်ဝေးတယ်ဝေးတယ်။ရှိတယ်တော့ရ။အော်9 point ပါ။ရပါပြီ။ပြန်ကြမယ်လို့ပါ။အေးနောက်ဆုံး။ပါပဲ။ပြန်ခေရတယ်။အကြောင်းလေး။ပြန်လို့ပါပြီ။လို့ရပြီ။ကိုမင်းကဘာမှန်းနေလဲ။အော်ပိုက်ပါတော့လို့ရပြီ။အေးရတယ်။ပြတ်ပြတ်။တည့်ပြဲပါ။မဖြစ်လို့လဲရ။ဟေးရတယောက်တည်းမဟုတ်ဘူး။နှစ်ယောက်တော့ခံနေတာ။ဘာဖြစ်လို့လဲပြတ်။ဘာလဲ။ဒီရတာ9 point 9 point ။ပြပါပြီ။ပုံမှန်ခြေတော့ဘောပရတာလေးအလူတော်ကြီးရဲ့ဟောပါပြီဟေးနိုင်ပါဘူးကြည့်တယ်ဒီဘက်ကြီးကြားတယ်ကျော်ကျော်ဝဲရှိပါရဲ့အားပေးကြပါဦးအဲ့ဒါဒိတ်ကြီးဆုံးလက်ပွိုင်ပါအမတ်တက်သွားပါပြီဗျာစီတာစီတာဒါလေးပတန်ဆယ်သွားတာပါတော့ဘောကွတ်တော့စူပါမန်ဟောဒီကနေရဦးလို့ရက်နေတာဘာဘာလို့ဘာပါပြေးတယ်ဟိုရက်နေတယ်အဲ့မှာဘယ်ယာယူမဲဟိုလာယူလေးဝိုင်းလက်ပါဘောကွာဟေးဟေးကေတော့ဘာကြောက်ပေါ်ရိုက်ပါဒီဘက်ပဲကာလို့ဒီဘက်ပဲလင်းတော့ကိုလိုင်းကိုဟုတ်တယ်ကိုဘချမ်းကိုလောင်းပေးကြည့်ရှင်ဟိုဘောက်သွားပြပေးကာဟိုကပလူမာမှာကြောက်လို့လေးကိုလိုင်းကိုလောက်ပါကြားတယ်မေးရတယ်ဘောအာကိုမေးမေးမလုပ်ဘူးတော့တော့အဲ့တော့ဒီဟေးဟောတယ်ဟေး point တက်ပါခေါက်ထမထူမဟေးနေတော့ပြီးတော့ပါပြီဗျာစားလို့ပါပြီးပါပြီအားလုံးပဲဒီဘက်တော်စင်ကပူနိုင်တော့ထပ်နိုင်တော့ပါနော်တိုက်ပြီးတော့ရောတယ်ကြအော်ဘာကြီးလဲကောင်းပြီလားဘာလို့ပြလဲလာဝဲစက်လာတော့ဘာလို့ပြလဲဒါကျွန်တော်မသနာပြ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